ကျုံမမောင်အုံးကိုရခိုင်ပြည်နယ်ရဲ့ဝင်းကြီးချုပ်အဖြစ်နဲ့ပြည်နယ်လွှတ်တော်မှကန့်ကွက်သူမရှိအတည်ပြုခန့်အပ်လိုက်ပါတယ်ဥဖိုးဒီဟာသတင်းပေးပို့ထားပါတယ်ခင်ဗျာရခိုင်ပြည်နယ်ဝန်ကြီးချုပ်အဖြစ်အစိုးတင်းနှင်းခံထားရတဲ့ဗိုလ်ချုပ်မမောင်အောင်ကိုရခိုင်ပြည်နယ်လွှတ်တော်ကနေကန့်ကွက်သူမရှိတဲ့အတွက်ရခိုင်ပြည်နယ်ဝန်ကြီးချုပ်အဖြစ်အတည်ပြုလိုက်ပြီဖြစ်ပါတယ်။ဇွန်လ30ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့ရခိုင်ပြည်နယ်လွှတ်တော်အရေးပေါ်အစည်းအဝေးဒုတိယနေ့မှာရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌကနေအတည်ပြုကြောင်းတင်ညာခဲ့ပါတယ်။ပြည်နယ်လွှတ်တော်မှာရှိတဲ့လွှတ်တော်ကိုယ်စားလှယ်အားလုံးကကန့်ကွက်သူမရှိအားလုံးထောက်ခံပြီးတော့ကျွန်တော်ရဲ့ဝန်ကြီးချုပ်အစိုးပြုတဲ့ဒီနေ့လာကိုဒီနေ့ဒါထွက်တော်ဥက္ကဋ္ဌရအတည်ပြုပေးခဲ့ပါတယ်ဒီအတွက်ကျွန်တော်ရင်ထဲမှာအင်မတန်ဝန္တာပိတိဖြစ်ရပါတယ်ကျွန်တော်ရခိုင်ဒေသအတွက်တကယ်ကိုကျွန်တော်စတင်ပြီးတော့မှရခိုင်တိုင်းရင်းသားမဟုတ်တဲ့အတွက်ရခိုင်ပြည်သူတွေရှိမှဝေမမှုတွေကိုခံနေရပေမဲ့ရခိုင်တိုင်းရင်းသားတွေရဲ့ခံစားချက်ကိုနားလည်ကြောင်းနဲ့ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်တော့မှာဖြစ်ပြီးအပြောမဟုတ်ပဲအလုံးနဲ့တက်တည်ပြသွားမယ်လို့ပြောဆိုခဲ့ပါတယ်ရခိုင်ပြည်သူတွေမြေပေါင်းများစွာခံစားရတာနေရတဲ့ခံစားမှုတွေကျွန်တော်နားလည်တယ်အရင်အစဉ်ဆက်မှာလည်းဒီလိုဖြစ်ခဲ့တဲ့အတွက်အခုလည်းယုံကြည်မှုတွေလျော့တယ်ဆိုတာကျွန်တော်နားလည်တယ်အဲ့တော့ကျွန်တော်ကတော့အပြောသမားမဟုတ်ပါဘူးရခိုင်ပြည်နယ်အတွက်လျှက်စစ်မီရရှိရေးစီးပွားရေးဖွံ့ဖြိုးတိုးတက်မှုအလောက်ကန်ရရှိရေးတို့အတွက်ကိုလည်းလူမှုအဖွဲ့အစည်းတွေပြည်သူတွေနဲ့ပူးပေါင်းပြီးဆောင်ရွက်သွားမယ်လို့ပြောကြားခဲ့ပါတယ်ကျွန်တော်ဖိုးတီဟာသတင်းပေးပို့ထားတာပါခင်ဗျာ